ကိုင်းဒေသကြီးနဲ့ပြည်내ဆိုရများအနေနဲ့မိမိတို့သက်ဆိုင်ရာလုပ်ငန်းများကိုလုံဆောင်လျက်ရှိပြီးပြည်သူလူထုအားအကျိုးရအောင်လုံဆောင်ခြင်းမရှိပါကလုပ်ငန်းအကောင့်ထည့်ဖို့ဆောင်ရွက်မှုမှာအမရရင်လည်းတီးခန့်ကြရမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းရေးမှူးအဖွဲ့ဝင်ဦးဝင်းထိန်ကပြောပါရယ်မေလ13ရက်နေ့ကပသိမ်မြို့ပသိမ်ဟိုတယ်မှာပြုလုပ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းရေးမှူးအဖွဲ့ဝင်ဦးဝင်းထိန်နဲ့တိုင်းဒေသကြီးတွင်ရှိလူတော်ကိုယ်စားလှယ်များမြို့နယ်ခင်ရိုင်လိုက်အလုံးမှုဆောင်အဖွဲ့များနဲ့တိုင်းဒေသကြီးဆိုရအဖွဲ့တို့တွဲဆောင်ဆွေးနွေးအပြီးမှာပြောခဲ့တာပါအေရရီတိုင်းဒေသကြီးဆိုရအဖွဲ့ကိုဒေသခံပြည်သူများမှအားမလို့အားမရဖြစ်နေကြောင်းဝေဖန်မှုများရှိနေတာကိုမြေကဲသို့ဆောင်ရွက်စီမလဲလို့သိရှိလိုကြောင်းမီဒီယာတွေမေးမြန်းမှုကိုဦးဝင်းထိန်ကအခုလိုဖြေကြားခဲ့ပါဗျ။တိုင်းနယ်ပြည်ရဲ့ဆယ်လေးခုအစိုးရကဘယ်လိုလုပ်နေလဲ။ဟုတ်ကဲ့။ဘုဆုံးမြန်ရနေရပေါ့။တွတ်တော့ကဥပဒေမြန်ရနေရ။အဲ့ဒီရနေရခက်တော့တော့ကြွားနေကြတယ်။အားရတာရှိမယ်အားမရတာရှိမယ်။ဒါတွေကပြဿနာတွေ။အဓိကပြည်သူ့အကျိုးကိုအကျိုးရောက်အောင်လုပ်ကြလားမရလုပ်ကြလားအဲ့ဒါအဓိကအကျိုးရောက်အောင်မလုပ်ဘူးဆိုရင်ဒီခါညာအမေရရင်တော့ကိုယ်တိုင်ခါညာအေရီတိုင်းဒေသကြီးအစိုးရအနေနဲ့လွှတ်တော်ကိုယ်စားလှယ်ရဲ့လွှတ်တော်တွေမေးခွန်းမေးမြန်းမှုများကိုပြန်လည်ဖြေရှင်းဆောင်ရွက်ပေးရမှာလက်တွေ့အကောင်အထည်ပေါ်ဆောင်ရွက်မှုများနှဲပါနေတာလွှတ်တော်အတွင်းတင်သွင်းခဲ့ပြီးမှတ်တမ်းတင်နိုင်ခဲ့တဲ့အဆိုများအားလက်တွေ့အကောင်အထည်ဖော်ရမှာအားနည်းနေတာတွေရှိတယ်လို့ဒေသခံတွေကြားမှာဝေဖန်ပြောကြားမှုတွေရှိနေတယ်လို့သိရပါဗျ။